ကိုစက်တန်နေရဘာလို့တွေ့လဲဘာလို့ခေါက်ပြက်တွေနဲ့တဲ့ခင်းထားတဲ့ညစာစားဝင်ပါသူတို့တွေကဂျူနီဖောင်းကိုတော့ပြန်နေအောင်ဝတ်ထားတယ်ခင်ဗျားတို့ကအဲ့ဒီညစာစားဝင်ရဲ့စပွဲကြီးအောက်ကိုဝင်ပြီးသူတို့တွေရဲ့ရှူးဖက်နဲ့တွေကိုဝင်ရောင်းနေအောင်ကြောင်လက်တော်ပိုက်ပင်းနေတဲ့ကျွန်းတွေခင်ဗျားတို့ရဲ့ပွဲတွေကျွန်တော်တို့ရဲ့ပါဇက်ထဲကိုအန်ထွက်လာတဲ့ချိန်ကျတော့အော်ကက်စထရ
Salad, chowder, and even.